ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အမျိုးသားများအတွက်ထူးပြင်ရပေးစီစဉ်ဖြစ်ပါတယ်။အကြောင်းအရာလေးရတဲ့အမှန်တမ်းစိတ်ဝင်စားစရာကောင်းပါလေ။အမျိုးသားတွေအများစုမှာလည်းဖြစ်တတ်ကြတဲ့ပြဿနာတစ်ခုဖြစ်ပါတယ်။စိုးရင်စိတ်ကြောင့်လိင်တန်မထောင်မနိုင်ခြင်းကိုကျွန်တော်တင်ဆက်ပေးသွားချင်ပါတယ်။လိင်တန်မထောင်မနိုင်တဲ့ပြဿနာဟာယောက်ျားလေး10ယောက်မှ9ယောက်လောက်ကြုံတွေ့နေရတဲ့လိင်ပိုင်းဆိုင်ရာပြဿနာပဲဖြစ်ပါတယ်။အသက်အရွယ်မရွေးဖြစ်နိုင်တဲ့ဆိုပေမဲ့အသက်40နောက်ပိုင်းအမျိုးသားတွေမှာတော့ကြားဟော်မုန်းကြားစင်းလာတာ၊ရောဂါတွေဖြစ်လာတာ၊အမောမခံနိုင်တော့တာစတဲ့ပြဿနာတွေကြောင့်လေကံကောင်းစွာမထောင်မနိုင်ခြင်းပြဿနာအလွန်ဖြစ်များတတ်ပါတယ်လိလံချက်တွေအရဒီဘက်ခက်မှာဆိုလို့ရှိရင်လူငယ်အမျိုးသားတွေမှာလည်းဒီလိုအလားတူပြဿနာတွေဖြစ်များလာတာကိုတွေ့ရပါတယ်ဘာကြောင့်ဒီလိုဖြစ်ရတာလဲဆိုတာပေါ်စစ်တမ်းကောက်ယူကြည့်တဲ့အခါမှာစိုးရင်စိမ့်တဲ့စိတ်ဖိစီးမှုတွေကြောင့်ဖြစ်တဲ့ရာခိုင်နှုန်းဟာတော်တော်လေးများနေပြီးတော့အစာအာဟာရမပြည့်ဝတာလေ့ကျင့်ခန်းမလုပ်တာအထိုင်များလာတာစိတ်လေးအရက်အလွန်ကျွမ်းတောက်သုံးလာတာအရေးပြတာတွေကြောင့်ဖြစ်တာဟာဒုတိယအများဆုံးဆိုတဲ့အကြောင်းရင်းလို့သိရပါတယ်ဒါဆိုရင်စိုးရင်စိတ်ကြောင့်လိင်တန်မထောင်နိုင်မှအနိုင်မှုဆိုတာဖြစ်နိုင်ရဲ့လားယောက်ျားလေးမလို့အများအားစိတ်တက်ကြန့်ခိုင်နေရမယ်ဘယ်လိုခက်ခဲစိတ်ညစ်စရာပြဿနာတွေပဲကြုံလာကြုံလာစိတ်တက်ကြသွားတာမျိုးမဖြစ်ရဘူးဆိုတဲ့ခတ်တုံတုံရှေးရုပ်အယူဆတွေကိုဆွန့်ပစ်လိုက်တင်ပါပြီစိတ်ဆိုတာလူခန္ဓာကိုယ်အတွက်ခွန်အားဖြစ်စေတဲ့လောင်စာစီတစ်မျိုးပဲဖြစ်ပါတယ်စိတ်ထဲမှာမကောင်းတဲ့ခံစားချက်တွေပြည်လာတဲ့အခါဦးနောက်ကစိတ်ပြည့်စည်မှုရဲ့အံကိုခံစားရပြီခန္ဓာကိုယ်ရဲ့တိနိုင်ခံစားနိုင်တွန့်ပြန်နိုင်စွမ်းရှိတဲ့အာယုံကြောစနစ်တွေအကုန်နှောင့်နှေးကုန်ကြတော့တာဖြစ်ပါတယ်စိုးရင်စိတ်ဆိုတဲ့နေရာမှာဖြစ်နိုင်တဲ့အကြောင်းရင်းများကြားရှိနေပါတယ်။ဒီအကြောင်းရင်းတွေထဲမှာမိသားစုစားဝတ်နေ၊ငွေကြေးရဲ့သုံးစရာအတွက်ပူပန်နေရခြင်း၊ချစ်သူရင်းစားဖို့ဆွဲလန်းစိတ်တွန်တုံကဲကဲဖြင့်တံမိုးထားချင်းမြတ်လို့ခြင်း၊လက်ဖြင့်အာသာဖြည့်ခြင်းကိုဆွဲဆန်းလန်းပြုလုပ်တတ်တဲ့အတွက်အမှန်တကယ်လိမ့်ဆက်ဆံတဲ့အခါအကြောင်းရင်းတတ်ခြင်း၊မိမိကိုယ်ကိုအပြာရွက်ရှင်တွေထဲမှာကြည်ရသလောက်အားလိုအားရမှုမဖြစ်ခြင်း၊မိမိမှာကြမ်းမာရေးပြဿနာတစ်ခုရှိနေခြင်း၊ဒါမှမဟုတ်ကိုယ့်အပေါ်မှာရှိနေခြင်းမလိုလားအပ်တဲ့ကိုယ်ဝန်ယောဂရသွားမှာကိုဆိုရင်ချင်းလိင်ပိုင်းဆိုင်ရာပြဿနာတစ်ခုခုကိုနှစ်ရှည်လာများခံစားလာရတဲ့လိင်ဆက်ဆံရမှုကိုစိုးရင်ရခြင်းလိင်တန်သေးငယ်ခြင်းတုံ့မထိန်နိုင်ခြင်းကိုယ့်ရဲ့အဖို့ကိုစိတ်တန်းကျဆွမ်းဆောင်နိုင်ခြင်းမရှိမှကိုစိုးရင်လွန်ခြင်းစတဲ့ပြဿနာတွေကြောင့်လူကစိုးရင်လွန်ခဲ့စိတ်ဖိစီးမှုဖြစ်ပြီးလိင်တန်မထောင်မနိုင်ဖြစ်တတ်ပါတယ်ဒီလိုဖြစ်လာတဲ့အခါဘာတွေလုပ်တတ်တယ်လဲနံပါတ်၁အရင်ဆုံးကိုယ်ကျန်းမာရေးအခြေအနေကိုပြန်ကြည့်ရပါမယ်အသက်ငယ်သေးတဲ့အမျိုးသားတစ်ယောက်ကအသက်ကြီးပိုင်းတွေမှာလိုကြားဟော်မုန်းနည်းသွားတာတက်လို့မကောင်းတော့တာမျိုးဖြစ်တာနေတတ်ပါတယ်။မနေ့ပိုင်းမှာလည်းကောင်းစွာထောင်မနိုင်နဲ့ကို့ဘာသာလက်နဲ့အာသာဖြေလို့ဆန္ဒအထွတ်ထိပ်ကိုကောင်းစွာရတယ်ဆိုရင်ကို့မှာယူပိုင်းဆိုင်ရာပြဿနာကြောင့်ဖြစ်နိုင်ခြင်းတော်လဲပါတယ်။တခြားကျန်းမာရေးပြဿနာတွေရှိတာဆိုတာစိတ်စစ်ကြည့်ပါ။တွေးတူစီးတူနှလုံးရောဂါတွေအာယုံကြောအားနေတာပန်းနိုင်ခြင်းတက်သမားတွေမှာတာမန်လူတွေထက်အမောခံနိုင်စွမ်းတော်နေတတ်သလိုယောဂတောက်ဆေးအပြင်းစားတွေကြောင့်လည်းလိင်တန်ထောင်မတာထိခိုက်တာတွေကိုဖြစ်တတ်ပါတယ်။နံပါတ်2ကိုယ်မှာယူပိုင်းဆိုင်ရာပြဿနာတွေမရှိတာတေချာသွားပြီဆိုရင်တော့စိတ်ပိုင်းဆိုင်ရာအနေနဲ့ဘာတွေဖြစ်နေလဲ။ဘာတွေခံစားနေရလဲဆိုတာကိုယ့်ကိုယ်ကိုပြန်လည်သုံးသပ်ပါ။ချစ်သူနဲ့အဆင်ပြေမပြေဖြစ်နေတာလား။အလုပ်မှာအဆင်မပြေဖြစ်ခဲ့တာလား။တင်ငယ်စရာတစ်ခုခုများရှိလားဆိုတာတွေကိုပြန်စဉ်းစားကြည့်ပါ။နံပါတ်၄စိတ်ပြည့်စုံမှုတွေကိုတတ်နိုင်သလောက်လျှော့အောင်လုပ်ဖို့စူးစမ်းကြည့်ပါ။စိတ်ပြည့်စုံမှုဆိုတာကိုယ့်မှာဖြစ်နေတဲ့ပြဿနာကိုခိုခံစားနေရသလောက်အတိုင်းအတာပေါ်မူတည်ပြီးမြင့်ထမှုပမာဏကွာခြားသွားနိုင်ပါရဲ့။ဒါအပြင်လူလောကသဘာဝကြီးနေစဉ်ခက်ခဲပြဿနာတွေနဲ့ရင်ဆိုင်နေရမှာဖြစ်တဲ့အတွက်စိတ်ဖိစီးမှုဆိုတာကတော့အများအားကြုံတွေ့နေရမှာပဲဖြစ်ပါတယ်။နံပါတ်၅လေ့ကျင့်ခန်းများလုပ်ကြည့်ပါ။ယောက်ျားလေးတွေလေ့ကျင့်ခန်းကိုပြင်ထန်လုပ်တဲ့အခါခန္ဓာကိုယ်ကအစီအပိုတွေကိုကျစေပြီးကြွက်သားများနဲ့တန်ဆွမ်းကြန့်ခိုင်စေပါတယ်။အမောခံနိုင်ပြီးတက်လွန်ကောင်းစေပါတယ်။မိမိရဲ့ရုပ်ပိုင်းဆိုင်ရာအသွင်ပြင်ပေါ်ယုံကြည်မှုပြည့်ဝတဲ့အမျိုးသားတစ်ယောက်ဟာအိမ်ယာပေါ်မှာလည်းစိုးရင်ကြောက်နှံ့စိတ်တွေနဲ့ပြီးအကောင်းဆုံးစွမ်းဆောင်နိုင်မှာဖြစ်ပါတယ်။နံပါတ်6ကျမရေးကိုထိခိုက်စေမယ့်အပြုအမူမျိုးတွေကိုရှောင်ပါညဘက်ကိုအိတ်ချင်အနည်းဆုံး9နာရီရအောင်ဖိတ်ဆက်အနာယူပါအာဟာရပြည့်ဝစေမယ့်စားစာများကိုစုံလင်စားသုံးပါစိတ်လေးအရက်ကိုဖျက်ပါမဖျက်နိုင်ရင်တောင်အနည်းဆုံးလျှော့တော့ပါကိုကျမရေးကိုနည်းနည်းစီခရူးဆိုင်ပေးခြင်းဟာရုပ်ခန္ဓာကိုအတွက်သားမကစိတ်ကိုပါကျမပျော်ရွှင်စေဖို့အဓိကတော့ချက်ပဲဖြစ်ပါတယ်နံပါတ်9ကိုမှဖြစ်နေတဲ့ပြဿနာတွေကိုကျွမ်းကျင်ပညာရှင်တွေနဲ့လိုအပ်ရင်တိုင်ပင်ကြည့်ပါစိတ်ခံစားစေပြဿနာများသည့်လူတိုင်းမှာကြုံလာရတတ်တဲ့အတွက်မျိုးသိထားတာမျိုးထက်တကယ်နားလည်တတ်ကြွနဲ့စိတ်ပညာရှင်တွေစိတ်ကြမ်းမာရေးအကြံပေးပညာရှင်တွေနဲ့တိုင်ပင်ကြည့်ပြီးစိတ်ကူတုံးခံယူတာကသင်ရဲ့စိတ်ကိုအရင်ကထက်ပိုပြီးကြန့်ခိုင်လာစေမှာဖြစ်ပါတယ်။န
Namashi, Yoshin Videga or Tumkovane. A Yoshin Risura, Yuria Seku Ion, a Pianetri Buana, Quetra Nirago, Seku Pomo Yakatara Pibare. Did Yoshin Videga la Koma, Piamatamu Sura Chaku, Ion Nematuimane? Yoshinga a Pianti Chidava. A Pianetri Buama is a Sane Sura Chichineta, Sekansa Tedugo, but Tedu Misses Sanyara Pibare. Now we go at Taman Vega, Taman Lutia Sura Hore, Mamitavane. Namaku. Linda Ding is really a pretty good at Chapjeba. Taman is in my Linda, she had told him out Yamima that thing at it or you salu yavare. Dajam, we go Linda Ding at it, so you think as they got it, Linda Tamamugo, your jazzy vare. Linda Mataman and Pietanagaro, Yapjali say, my Kunia, Jumping the yard in a So in the same piece, you jump to the yak, I know what Tori Nari Vare. So in the jump, Linda Mataman, I musura, can I marry? Now Jolly Mulu, and yes, say the junk I niame. Bello Kakasing is the Abjan River, Jona Jona. Say the Jagan among Pia Busure, she or Usari go, some delightful, Timavi. Papillo Lesura, say Sura, Lucana go yet. So I'm just there, Lamsas is the new website bar. Say Timma Macona Kanzati, the Pilareka, Unoga, say Pizimu and Kanzayabi. ခန္ဓာကိုယ်ရဲ့အာယုံကြောစနစ်တွေကိုနှောင့်နှေးကုန်တာဖြစ်ပါတယ်။စိုးရင်စိတ်ဆိုရမြန်မှာအမျိုးမျိုးဖြစ်နိုင်ပါတယ်။မိသားစုစာဝန်တွေရေငွေကြေးရေအတုံးစီအတွက်ပူပါနေရခြင်း၊ချစ်သူရီးစားကိုဆွဲနှံလွန်ခြင်း၊စသဖြင့်ဖြစ်နိုင်ပါတယ်။တဏှာဖြင့်လက်ဖြင့်အာသာဖြင့်ကိုဆွဲဆန်းလန်းပြုလုပ်တဲ့အတူပါတယ်။အမှန်တကယ်နေစစံတဲ့အခါကြောက်ရွံ့ခြင်းမျိုးဖြစ်တတ်ပါတယ်။ပြီးတော့မ
lo ala da de ko wan ne yoga ya da ma ko twei bu da myo a myo da mya a ni ne le ko wan ne yoga ya da ma ko twei bu pe da myo chang le lein bai san ya ko nao sha pe nai ma le lein dan tein nge chin tong ma thain nai chin chang le phit la ba de a yin so ko cha ma yi chin ni ko pyan chi ya ba me a tet nge de le a myo da tyaok ka a tet chi bai nei ma lo cha ho bong ne twa da tet lo ma kaung naw da myo ka lo phit ne ba le ma ne pai ma le lein dan ka kaung twa thaw ma nai ne ko ba da le a da phin lo ya le so lo shi no yu bai san ya pyitana chang phit nai chi ka lo to ne ba le ဒါပေမဲ့ တခြားကြမ်းမာရေးပြဿနာတွေရှိသလားဆိုတာကိုလည်းစေ့စစ်ကြည့်ပါတွေးတိုးစီးတိုးနှလုံးရောဂါအာယုံကြောအားနေတာပန်းနိုင်ရင်စက်သမားတွေဟာတာမန်လူတွေထက်အမောခံနိုင်စွာနည်းတဲ့သလိုဒီရောဂါကိုကူးတဲ့ရောဂါတောက်စီးပြင်းစားတွေကြောင့်လည်းလင်းသားမထောင်မနိုင်တာတွေလည်းဖြစ်တတ်ပါသေးတယ်ကို့မှာရုပ်ပိုင်းဆိုင်ရာပြဿနာမရှိကြတွေတေချာသွားပြီဆိုရင်စိတ်ပိုင်းဆိုင်ရာကိုလည်းစစ်ဆေးဖို့လိုအပ်ပါတယ်စိတ်ပ
စက်ပစ္စည်းမှုဆိုတာကိုတော့လုံးလုံးရှောင်လာလို့တော့မရပါဘူး။ဒါပေမဲ့လေ့ကျင့်ခန်းများလို့ကြည့်ပါ။အသက်ရှင်လေ့ကျင့်ခန်းလို့ပါ။စိတ်ကိုငြိမ်အောင်ထားစေချင်ပါလေ။ကျန်းမာရေးကိုထိခိုက်စေမဲ့ပြုမှုတွေကိုလည်းရှောင်ပါ။ညဘက်ကိုအိတ်ချင်အနည်းဆုံး9နာရီအောင်အိတ်ဆက်အနားယူပါ။အာဟာရပြည့်ဝမဲ့စားစာများကိုစုံလင်စားတော့မှဈေးလေးအရက်ချက်ပါမဖြစ်နိုင်ရင်ရှင်းတော့ပါ။ကိုယ်မှာဖြစ်နေတဲ့ပြဿနာကိုကျွမ်းကျင်ပညာရှင်များနဲ့တိုင်ပင်ပါ။ရုပ်ရှင်တွေထဲကကိုအတုမခိုးပါနဲ့။လင်တာတင်းငယ်လို့ဆိုတဲ့တွေးကိုလည်းဖြောက်ဖြစ်ပါ။ထောင်မနေချိန်မှာလင်တာနဲ့အရှိကသုံးလက်မအောင်ရောက်မှသာတင်းငယ်တယ်လို့ယူဆလို့ရပါတယ်။တခြားမျိုးသားတွေထက်လင်တာရွယ်စားတင်းငယ်တယ်လို့ကိုယ့်ကိုယ်တင်ကောင်းမှမစွမ်းဆောင်နိုင်ဘူးဆိုတဲ့တွေးတွေဟာစိတ်တောက်ပဲဖြစ်ပါတယ်။ကို့မှာမွေးကလေးကပါလာတာကိုပဲကောင်းမွန်စွာအသုံးချရင်အဆင်ပြေနိုင်မှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။